ဥပုသ်ဆောင်ခြင်းအဓိပ္ပာယ်ဘုရားဘာသာမှာဘာသာရေးကိစ္စတစ်ခုဖြစ်တဲ့ဥပုသ်ဆောင်ခြင်းဆိုတာဘာသာရေးကျင့်စဉ်တစ်ခုအနေနဲ့ဘုရားဘာသာဝင်သူတော်စင်တွေတိုင်းအားလုံးဥပုသ်နေ့ရောက်လာပြီဆိုရင်ဥပုသ်ဆောင်ကြတယ်ဥပုသ်ဆောင်တယ်ဆိုတာဘာလို့ထားလဲလို့အလေးအနက်ဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့သုတ္တန်တွေကနေထုတ်နှုတ်ပြီးတော့ဘုရားမြတ်စွာရဲ့မူရင်းရွယ်ချက်ဖြစ်တဲ့ဥပုသ်ဆောင်သုံးခြင်းရဲ့အဓိပ္ပာယ်ကြာကြာနာနာသိထားဖို့လိုအပ်တယ်မိယောဂလာမိဘတွေကဥပုသ်ဆောင်လို့လိုက်ပြီးစောင့်ရကနေပြီးတော့ဥပုသ်ဆောင်တယ်လို့ဒီလိုသိနေကြတော့လည်းပဲဥပုသ်ဆောင်သုံးခြင်းရဲ့ရည်ရွယ်ချက်ဥပုသ်ဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကစပြီးတော့အလေးနဲ့ထားသိဖို့လိုတယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်ဥပုသ်ဆောင်တယ်ဆိုတဲ့နေရာမှာဗုဒ္ဓဘာသာတွေမကဘူးတခြားဘာသာတွေကလည်းဥပုသ်ဆောင်တယ်ဆိုတာမရှိဘူးလား။ရှိတယ်။အဲ့တော့သူတို့ဥပုသ်နဲ့ကိုယ်ဥပုသ်နဲ့တချို့ကတော့မသိရင်တူတူပဲလို့ထင်နေတတ်တယ်။အနှစ်သာရပိုင်းမှာဥပုသ်ဆောင်ခြင်းရဲ့အနှစ်သာရပိုင်းကိုကြည့်ရတခါတရံကျတော့အတန်တူတော်လဲအဆံမတူဘူးဆိုတာအနှစ်သာရပိုင်းကကွာခြားမှုတွေအများကြီးရှိတတ်တယ်တခြားဘာသာဝင်တွေမှာလည်းဥပုသ်ဆောင်တယ်သူတို့မှာလည်းသူတို့ရည်ရွယ်ချက်တွေနဲ့ဥပုသ်ဆောင်သုံးတယ်ဆိုတာရှိတယ်ပေါ့ဘုရားဘာသာဝင်သူတော်စင်တွေကိုတော့ဥပုသ်ဆောင်သုံးဖို့ဆိုပြီးတော့ရှေးအစဉ်လာရပြောရမယ်ဆိုလို့ရှိရင်လာဇန်းရှိရဲ့လာစုပ်ရှိရဲ့လာပြီလာွယ်လို့တလမှာ၄သတင်းဆိုပြီးတော့ဥပုသ်ဆောင်နေရှိကြတယ်အဲ့ဒီတလ၄သတင်းဥပုသ်ဆောင်ရောမြမကဘူးပဋိဇာကရဥပုသ်ဆိုတာရှိသေးတယ်အကျိုးနဲ့အပူဆောင်တာဆိုပါစို့ဥပုသ်နေ့မရောက်ခင်တရက်ကကြိုပြီးတော့စောင့်တယ်ဥပုသ်ထွက်တရက်ကိုစောင့်တယ်ဆိုတော့အကျိုးအပေါ်နဲ့တကွာဆိုတော့လာဇန်း9ရက်လာဇန်း10ရက်လာဇန်း9ရက်3ရက်လာပြီနေ့မှာဆိုလို့ရှိရင်လာပြီအဖိတ်နေ့လာပြီနေ့လာပြီကျော်1ရက်3ရက်ထို့တူပဲလာပြီကျော်10ရက်မှာလည်းပဲ3ရက်လာခွေနေ့မှာလည်း3ရက်ဆိုတလားမှာ12ရက်လောက်စောင့်တယ်ဥပုသ်နော်အဲ့ဒါလို့အကျိုးအပေါ်နဲ့တကွာစောင့်တာပဋိဇာကရဥပုသ်လို့ခေါ်တယ်ပေါ့ရှင်းသူတော်စင်တွေကအဲ့ဒါလို့ဥပုသ်ကိုစောင့်နေရှိကြတယ်မြန်မာနိုင်ငံမှာလည်းပဲရှေးပိုင်းခေတ်ကာလတွေမှာဆိုလို့ရှိရင်ဝါတွင်းကာလ3လလုံးလုံးဥပုသ်ဆောင်တယ်ဆိုတာမျိုးတွေလုံးကြရှေးသူတော်စင်တွေဝါတွင်း3လမှာနေ့စဉ်နဲ့ညသီလဆောက်တည်ပြီးတော့ဥပုသ်ဆောင်ရတယ်ပါတိဟာရိယပက္ခဥပုသ်တို့ပါတိဟာရိယဥပုသ်တို့ပဋိဇာကရဥပုသ်တို့ဒီလိုဥပုသ်ရက်တွေဟာတာမန်ရက်မြတာမကဘဲနဲ့တိုးချဲ့ပြီးတော့ဥပုသ်သီလကိုစောင့်တည်ကြတယ်ဒါကရက်နဲ့ပတ်သက်ပြီးတော့ရှေ့ရဆောင်အနည်းဆုံးတော့တလ၄သတင်းဆိုတာဥပုသ်ဆောင်လေးရှိကြတယ်ဥပုသ်ဆောင်တာဆိုတာပုရုဇဉ်ပုဂ္ဂိုလ်တွေမှဥပုသ်ဆောင်တာမဟုတ်ဘူးမြတ်စွာဘုရားလက်ထက်တော်ခါကာလတုန်းကသောတပန်ဖြစ်တဲ့ဝိသခာကျောင်းမာကြီးတို့လိုသောတပန်ပုဂ္ဂိုလ်တွေကလည်းပဲဥပုသ်ဆောင်ဥပုသ်ကိစ္စကိုမျက်မျက်နှိုးနှိုးထားပြီးသတင်းနေ့ဆိုရင်ဥပုသ်ဆောင်နေရှိကြတယ်နော်ကဲဒါဖြင့်ကောင်းပြီဥပုသ်ဆိုတာဘာကိုပြောတာလဲလို့ဥပုသ်ဆိုတဲ့စကားလုံးကမြန်မာစကားစစ်မဟုတ်ဘူးပါဠိစကားဥပောသထဆိုတဲ့စကားလုံးကလာတာဥပောသထဆိုတာပုတ်ခွဲလိုက်တော့ဥပနဲ့ဝတ္တထဥပဆိုတာကျင့်စဉ်တရားနဲ့ပြည့်စုံပြီးတော့ဝတ္တထကျင့်သုံးနေထိုင်ခြင်းလို့ဒီလိုအဓိပ္ပာယ်ရဆိုပါစို့8ပါးသီလဆောက်တည်ပြီးတော့နေတယ်ဆိုတာကျင့်စဉ်တစ်ခုအဋ္ဌံပြီးတော့နေတာပဲ
ဒီဥပုသ်ဆောင်တဲ့အတွင်းမှာဒီအင်္ဂါ၈ပါးနဲ့အင်္ဂါ၈ပါးထဲမှာပါတဲ့အချက်လက်တွေကိုရှောင်ကျင်မယ်မလွန်ကျူးအောင်ထိမ့်သိမ်းစောင့်ရှောက်မယ်ဆိုတဲ့မုံမြတ်တဲ့စိတ်ထားနဲ့ဒီလိုစောင့်သုံးတာကိုချင်းသီလနဲ့ကျင့်သုံးနေထိုင်ခြင်းလို့ဒီလိုအဓိပ္ပာယ်ရတယ်နော်ဒါကဥပောဒထဆိုတဲ့စကားလုံးကနေပြီးတော့မြန်မာမှုပြုလိုက်တဲ့အခါကျတော့ဥပုပ်ဆိုတဲ့စကားလုံးကိုမှန်အောင်ရေးရမယ်ဆိုလို့အခရာဥပါဆောက်တစ်ချောင်းကင်းနဲ့တကလေးနောက်ကတတ်ပြီးတော့ရေးရဥပုပ်ဒါဥပုပ်ဆောက်မယ်ဥပုပ်ဆိုတာကိုချင်းတရားတွေနဲ့နေတာကိုချင်းတရားတွေကိုချင်းသီလတွေကိုဥပုပ်စောင့်တယ်ဆိုတာအဲ့ဒီကိုချင်းသီလတွေကိုထိမ့်သိမ်းတာမကြိုးမပေါက်မပြောက်မကြားရအောင်ထိမ့်သိမ်းစောင့်ရှောက်တာလို့ဒီလိုအဓိပ္ပာယ်ရတယ်အဲ့တော့နေကလေးကမနေခင်ကလေးကရှစ်ပါးသီလကိုခံယူစောင့်တည်လိုက်ကြတယ်စောင့်တည်တယ်ဆိုတာဒီအတိုင်းလိုက်နာမယ်လို့စိတ်ကိုဒုံဒုံချပြီးတော့သတ်မှတ်တာပေါ့နော်ဒီကနေ့ဒီရက်မှာဆိုလို့ရှိရင်ဟောဒီအင်္ဂါ၈ပါးအတိုင်းဟောဒီစီကံချက်အတိုင်းငါလိုက်နာမယ်လို့ကိုစီကံချပြီးတော့ကိုယ်နှုတ်နှလုံးသုံးပါးချုပ်တီးပြီးတော့စောင့်စည်းတဲ့သဘောအဓိကအပြင်ကာယကံနဲ့ဝစီကံနှစ်ခုထိမ့်သိမ်းစောင့်ရှောက်တဲ့သဘောဘာဖြစ်လို့ဒီလိုလုပ်ရတော့လို့ဆိုတော့ကာယကံမှုကျွလွန်မှုဝစီကံကျွလွန်မှုဆိုတာကတာမန်အားဖြင့်နေလိုက်လို့ရှိရင်လွယ်လွယ်ကူကူနဲ့ကျွလွန်မိတတ်ကြတယ်အဲ့ဒီလွယ်လွယ်ကူကူနဲ့ကျွလွန်မိတတ်တာတွေကိုမကျွလွန်ရအောင်လို့ဆိုပြီးတော့ထိမ့်သိမ်းစောင့်ရှောက်မှုတစ်ခုစီကံချပြီးတော့ထိမ့်သိမ်းစောင့်ရှောက်ပြီးတော့နေတာမျိုးဒီလိုဆိုတော့ဥပုသ်ဆောင်သုံးခြင်းရဲ့ရည်ရွယ်ချက်ကတော့လောဘတွေရောကြဖို့ဒေါသတွေရောကြဖို့မောဟတွေရောကြဆိုလိုတာကအကုသိုလ်တွေရောလဲသွားပြီးတော့ကုသိုလ်ဘက်ကတိုးပွားအောင်အကျင့်တရားတစ်ခုဒီနေ့ဒီရက်အချိန်ကပ်တတ်ပြီးတော့စောင့်သုံးကြအဲ့ဒီစောင့်သုံးတဲ့ဥပုပ်ရဲ့အကျိုးကလည်းပဲအမတန်မှကြီးမားတယ်မှန်မှန်ကန်ကန်စောင့်သုံးလို့ရှိရင်ရရှိတဲ့အကျိုးကအမတန်မှကြီးမားတယ်တခြားဘာသာတွေမှာလည်းသူတို့နီးသူတို့ဟန်နဲ့ဥပုပ်ဆိုတာစောင့်ကြတယ်ဒါနဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့ဥပုပ်လို့ဆိုလိုက်တာနဲ့တူတူပဲလို့ဒီလိုတော့မအောင်မေးတယ်အဲ့တော့ဗုဒ္ဓဘာသာဝင်သူတော်စင်တွေဟာအဓိပ္ပာယ်ရှိဥပုပ်ဆောင်မယ်ဆိုရင်ဘယ်လိုဆောင်ရမလဲအဓိပ္ပာယ်ရှိသောဥပုပ်ဆောင်နည်းမြတ်စွာဘုရားကဝိသခာကျောင်းမှာကြီးဒီနေ့ကျတော့ကျောင်းလာပြီးတော့ဥပုပ်ဆောင်ဥပုပ်ဆောင်တဲ့နေ့ဝိသခာမြတ်စွာဘုရားကမေးတယ်ဒီကနေ့ဘာလုပ်တာလဲလို့မေးတော့အရှင်ဘုရားတဲ့ဒီနေ့ဥပုပ်နေ့မို့တပြီးတော့ဥပုပ်ဆောင်ပါလေကျောင်းလာတဲ့အခါမှာရှောက်ဥပုပ်နေ့မို့ဥပုပ်ဆောင်ပါတယ်လို့ဆိုတော့မြတ်စွာဘုရားကဥပုပ်၃မျိုးရှိတဲ့အကြောင်းရှင်းပြတယ်အဲ့ဒီနေရာမှာအသင်္တရံချင်းကွဲပြားခြားနာသွားပြီဆိုတာကိုသတိထားဖို့နော်ဥပုပ်ဆောင်ဆိုပေမဲ့လို့နာမည်အားဖြင့်ဥပုပ်ဆောင်တယ်လို့ဆိုပေမဲ့လို့အနိတ္တရဘိုင်းကွာခြားသွားလို့ရှိရင်အကျိုးပေးခြင်းဟာလည်းကွာခြားသွားနိုင်တယ်ဒါကြောင့်မို့လို့မှန်ကန်တဲ့နိလန်းနဲ့အဓိပ္ပာယ်ရှိဥပုပ်ဆောင်တတ်ဖို့ဟိုအရေးကြီးမြန်မာလူမျိုးတွေဘုရားဘာသာဝင်တွေဟာဥပုပ်နေ့ဥပုပ်ဆောင်ရတယ်ဥပုပ်ဆောင်တယ်ဆိုတာလူတိုင်းလည်းကြားဘူးတယ်ဆောင်လည်းဆောင်ကြသို့သောဥပုပ်ဆောင်ခြင်းရဲ့အနှစ်သာရအဓိပ္ပာယ်ရှိသိဖို့မတန်မှအရေးကြီးပါတယ်။ဘာဖြစ်လို့လဲဥပုပ်ဆောင်တာဘာသာရေးလုပ်ငန်းတစ်ခုလို့ဖြစ်ပြီးတော့အဲ့တော့မြတ်စွာဘုရားကဝိသခာကိုဥပုပ်၃မျိုးအကြောင်းရှင်းပြတယ်။နံပါတ်1ဥပုပ်ကနွားချောင်းသားရဲ့စိတ်ထားနဲ့နှိုင်းယှဉ်ပြီးတော့ပြောရတဲ့ဥပုပ်ဆောင်ပြီးတဲ့အဲ့ဒါကတစ်ခု
အဲ့ဒါကိုပါဠိလိုဂောပါလကုပောဒထဂောပါလကဥပောဒထဂောပါလကဆိုတာနွားကြောင်သားဥပောဒထဆိုတာဥပုပ်နွားကြောင်သားဥပုပ်ဆိုတာနွားကြောင်သားတွေစောင့်တဲ့ဥပုပ်ကိုပြောတာမဟုတ်ဘူးနွားကြောင်သားရဲ့စိတ်နဲ့စိတ်ထားနဲ့နှိုင်းရှင်ပြီးတော့ပြောရတဲ့ဥပုပ်မျိုးလို့ဒီလိုဆိုလို့လေအဲ့တော့ဥပုပ်တယ်တွေဟာဥပုပ်ဆောင်ပြီဆိုလို့ရှိရင်မှန်ကန်တဲ့စိတ်ထားရှိဖို့ကျင့်သုံးတဲ့အခါမှာဤစနစ်ကြားနာဖို့အမတန်မှအရေးကြီးတယ်ဆိုတာထင်ရှားတယ်ဥပုပ်ဆောင်တယ်လို့ဆိုပြီးတော့မှန်ကန်တဲ့ရည်ရွယ်ချက်တွေမပြည့်ဘူးအတိတ်ပဲမရှိဘူးဆိုလို့ရှိရင်ထိုဥပုပ်ဆောင်ခြင်းရဲ့အကျိုးဟာများစွာရမှာမဟုတ်ဘူးဒါကြောင့်မို့ဝိသခာကိုမြတ်စွာဘုရားရှင်းပြတဲ့နံပါတ်1ဥပုပ်ကနွားချောင်းသားရဲ့စိတ်ထားနဲ့နှိုင်းရှင်ပြီးတော့စောင့်နှိုင်းရှင်ရမယ်ဥပုပ်မျိုးတဲ့ဥပုပ်ဆောင်ခြင်းမျိုးကတစ်ခုနောက်တစ်ခုကနိဂန္ဓုပောဒထလို့ခေါ်တယ်နိဂန္ဓဆိုတာဗုဒ္ဓလက်ထက်တော်ခါကာလတုန်းကဘာသာရေးတစ်ခုပေါ့ဒီကနေ့အိန္ဒိယခေတ်မှာဂျိန်းဘာသာဝင်လို့ခေါ်တယ်ဂျိန်းဘာသာလို့ခေါ်တယ်ဘုရားမြတ်စွာလက်ထက်တော်ကတော့ဂျိန်းလို့မခေါ်ဘူးနိဂန္ဓလို့ခေါ်တယ်အဲ့ဒီနိဂန္ဓယဟန်တွေကလမ်းညွှန်မှုပြုပြီးတော့စောင့်တဲ့နိဂန္ဓတွေရဲ့တရားဓမ္မတွေစောင့်တဲ့ဥပုပ်မျိုးတဲ့အဲ့ဒီဥပုပ်ကိုမြတ်စွာဘုရားထည့်ပြီးတော့ဟောတာမရှိဒါနဲ့တတိထားစရာဒီကနေ့ခေတ်မှာလည်းပဲအခြားဘာသာတွေမှာလည်းဥပုပ်တွေရှိကြတယ်နောက်တစ်ခုကအရိယုပောဒထမြင့်မြတ်တဲ့ပုဂ္ဂိုလ်တွေစောင့်သုံးတဲ့ဥပုပ်တဲ့ဟောဒီဥပုပ်ကဒါအဓိပ္ပာယ်ရှိတဲ့ဥပုပ်ဖြစ်ရမယ်အဲ့တော့ဘာသာရေးလုပ်ငန်းတစ်ခုဟာစနစ်တကျနီလမှန်မှန်ကန်ကန်လုပ်တတ်မှအကျိုးရှိတယ်ဘယ်ရာပဲဖြစ်ဖြစ်ဒါကမှန်ကန်တဲ့နီလနဲ့ကြိုးစားအထောက်မှအရာရာမှာအောင်မြင်တယ်အကျိုးရှိတယ်ဆိုတာလားသို့မဟုတ်လို့ရှိရင်ရည်မှန်းချက်အတိုင်းဖြစ်ချင်မှဖြစ်အေးကောင်းပြီနွားချုံသားစိတ်ထားနဲ့နှိုင်းရှင်ပြီးတော့ပြောရတဲ့ဥပုသ်ဆောင်နည်းဆိုတာဘယ်လိုဟာတော့ဘုရားဘာသာဝင်ပဲဖြစ်ဖြစ်ဘာဘာသာဝင်ပဲဖြစ်ဖြစ်အထူးအဖြင့်ဘုရားဘာသာဝင်တွေသတင်းနေ့အခါကာလမှာရှစ်ပါးသီလစောင့်တည်ပြီးတော့ကျောင်းကံဖျားသွားပြီးတော့ဥပုသ်ဆောင်ကြတယ်အဲ့ဒီလိုဥပုသ်ဆောင်တဲ့အခါမှာမဆောင်ခင်ကတည်းကဘာတွေလုပ်တာတချို့ဥပုသ်တွေရဲ့စိတ်ထားကိုပြောပြမဆောင်ခင်ကဘာလုပ်တော့ဆိုဥပုသ်ဆောင်တယ်ဆိုရင်နေ့12နာရီရနေပြီးတော့နောက်တရက်မနေ့အာယုမတက်ခင်မစားရဘူးဆိုတဲ့အတိကလေးဝင်မနေဘူးလားဝိကာလဘောဇနာမစားရဘူးဆိုတာလေးသိနေတော့ဘာကြောက်တုံဆိုရင်ထမင်းဆာမှာကြောက်တယ်အဲ့တော့ထမင်းဆာမှာကြောက်တဲ့အခါကျတော့ဥပုသ်ဆောင်သွားမယ်ဆိုလို့ရှိရင်ဖွဲရာရာတွေချက်ပြုတ်ကောင်းတို့ရာရာတွေချက်ပြုတ်ပြီးတော့ထမင်းမဆာအောင်ဆိုပြီးတော့ပို့ပြီးတော့စားဖို့ကြိုတင်ပြီးတော့ပြင်ဆင်တယ်မလုပ်ဘူးလားအဲ့ဒါမျိုးပြင်ဆင်အဲ့ဒီလိုကြိုတင်ပြင်ဆင်ပြီးကောင်းတို့ရာရာတွေစားနောက်တစ်ရက်အတွက်တွေးသေးတယ်ဒီနေ့တော့ကြက်သားဟင်းနဲ့စားတယ်နောက်ရက်ကျတော့ဝက်သားဟင်းနဲ့စားမယ်ဟိုနောက်တစ်ရက်ကျတော့ဘာဟင်းချက်မယ်လဲဆိုပြီးတော့အစားအသောက်ကိုစိတ်ကူးပြီးတော့စောင့်တဲ့ဥပုသ်မျိုးတွေလည်းရှိတာပဲဒါအေးမြတ်စွာဘုရားကဒီကနေ့ဘာဟင်းနဲ့စားတယ်နေ့ပြင်ကဘာဟင်းစားမယ်တပတ်ခါဘာဟင်းစားမယ်အစားအသောက်တွေကိုစီမံပြီးစိတ်ကူးပြီးတော့စောင့်တဲ့ဥပုသ်မျိုးတွေတဲ့အဲ့ဒီဥပုသ်မျိုးတွေကအကျိုးသိပ်ပြီးတော့မရှိဘူးတဲ့နွားကြောင်သားတွေစိတ်သဘောထားနဲ့သွားတူနေတယ်အစားအသောက်ပေါ်မျောလင့်ပြီးတော့စားเสียတောက်เสียတွေမျောတွေးပြီးတော့စောင့်နေတဲ့ဥပုသ်ဟာဘာဥပုသ်တော့ဘာကိုမျောတွေးတာတော့ဆိုလို့ရှိရင်စားเสียတောက်เสียမျောတွေးခြင်းသည်အဘိဓါဆိုတာ
စားเสียအာယုံပေါ်မှာရှေးရှုတွေးနေတဲ့လောဘစိတ်တွေဖြစ်နေတယ်ဒါပြောတာနော်ဒီနေ့ဒီဟင်းစားပြီးတော့ဥပုသ်ဆောင်နေနောက်ရဲကြတော့ကိုဟင်းစားမယ်ဟိုအစားစားမယ်နဲ့အစားအစာတွေပေါ်မှာစိတ်အများကြီးရောက်ပြီးတော့စောင့်နေဥပုသ်တဲ့ဥပမာမဲ့နွားချောင်းသားတွေဟာနွားကိုကြောင်းပြီးတော့တနေ့ကုန်တဲ့အခါနွားတွေမောင်းပြီးတော့ခြံတဲ့ထက်နွားပိုင်ရှင်ကိုပြန်အပ်ပြီးတော့သူတို့ဘာတွေစိတ်ကူးတော့ဆိုရင်ဒီကနေ့ဒီနွားအုပ်ကိုဒီစချက်မှကျွေးပြီးတော့ဒီနေရာမှာရေတိုက်တယ်လက်ပြင်ကကြတော့တို့စချက်ပြောင်းရမယ်ဒီစချက်မဟုတ်တော့ဘူးနောက်ထပ်စချက်တနေရာပြောင်းပြီးတော့ဘယ်နေရာမှာရေတိုက်မယ်ဆိုတဲ့စီမံချက်တွေမချကြဘူးလားနွားကြောင်းသားတွေဟာဒီကနေ့ဒီနေရာမှာနွားကြောင်းတယ်လက်ပြင်ကဟိုနေရာမှာကြောင်းမယ်ဆိုတဲ့စိတ်ကူးနဲ့နေတယ်လို့ပဲဥပုသ္တေဟာလည်းပဲဒီကနေ့ဒီဟင်းနဲ့စားတယ်လက်ပြင်ကကြတော့ဟိုဟင်းချက်မယ်ဟိုအစားအစာစားမယ်ဆိုပြီးတော့စားရေးတောက်တာကိုလုံးပန်းပြီးတော့စားရေးတောက်တာကိုလည်းတွေးတောပြီးတော့စောင့်တဲ့ဥပုသ်မျိုးဟာနွားကြောင်းသားစိတ်သဘောထားနဲ့တူးနေသည့်အတွက်ကြောင့်မြတ်စွာဘုရားကအဲ့ဒါကိုဂောပါလကုပောဒထာတဲ့နွားကြောင်းသားရဲ့စိတ်နဲ့နှိုင်းရှင်ပြီးတော့ပြောရမယ့်ဥပုသ်ဆောင်ခြင်းမျိုးလို့ခေါ်တယ်အဲ့ဒီဥပုသ်ဆောင်ခြင်းမျိုးဟာလောဘနဲ့အချိန်များကုန်တာမဟုတ်လောဘစိတ်တွေထိန်းနိုင်တာမဟုတ်သည့်အတွက်ကြောင့်မြတ်စွာဘုရားကနမဟဖလောတဲ့အကျိုးများမရှိဘူးတဲ့နမဟာနိတံသောများစွာသောအာနိသင်တွေရမှာမဟုတ်ဘူးလို့ဒီလိုပြောတယ်အဲ့တော့မမှန်ကန်ဘူးပေါ့အဲ့ဒီစိတ်ဓာတ်မျိုးလေဥပုသ်မဆောင်နိုင်ဘူးပေါ့နောက်တစ်ခုနိခန္ဓာတွေစောင့်တာတော့ဒါကတော့ဘုရားဘာသာနဲ့မဆိုင်ဘူးနိခန္ဓာဆိုတဲ့ပုဂ္ဂိုလ်တွေကဥပုသ်နေ့မှာဆိုရင်သူတို့တရားဓမ္မတွေကိုပြောတယ်တဲ့ဘာပြောတော့ဆိုစောက်တီခိုင်းတယ်သူတို့ယူခိုင်းတဲ့သီလကဘာတော့ဆိုလို့ရှင်အရှိအယမျက်နာမှာယူဇနာတရားရဲ့ဟိုဘက်ကတ attva တွေမတတ်ဘူးလို့အဓိဋ္ဌာန်လိုက်တောင်ဘက်ကလည်းပဲယူဇနာတရားရဲ့ဟိုဘက်ကတ attva တွေမတတ်ဘူးအနောက်ဘက်ကလည်းယူဇနာတရားရဲ့ဟိုဘက်ကတ attva တွေမတတ်ဘူးမြောက်ဘက်ကလည်းပဲခုယူဇနာတရားရဲ့ဟိုဘက်ကတ attva တွေမတတ်ဘူးယူဇနာတရားဆိုတာတယူဇနာတွေမဲ့10မိုင်12မိုင်ရှိတယ်ယူဇနာတရားဆိုအလွန်ဝေးတာမဟုတ်လားအဲ့တော့ဒီအတွင်းကတ attva တွေကိုတော့တတ်မယ်ဆိုတဲ့အဓိပ္ပာယ်ရနေတယ်ဟုတ်ကဲ့သူဥပုက္ခဆောင်းပုံဆောင်နည်းကနေမြေနဲ့ကန့်တတ်ပြီးတော့စောင့်တာသူကယူဇနာတရားအပြင်ဘက်ကသက်ရှိတ attva တွေကိုမဆောင်ဘူးပါဏာတိပါဒထိမ့်သိမ်းဆောက်ရှောက်မယ်အရှိဘက်ကယူဇနာတရားဟိုဘက်တောင်ဘက်ကယူဇနာတရားဟိုဘက်အနောက်ဘက်ကယူဇနာတရားဟိုဘက်မြောက်ဘက်ကယူဇနာတရားရဲ့ဟိုဘက်မှာရှိတဲ့တ attva တွေကိုမတတ်ပါဘူးလို့ဟောပါဏာတိပါဒဝေရမဏိသူတို့အပေါ်မှာတပ်ဖြတ်ညှင်းဆဲမှုမလုပ်ပါဘူးရှောင်ကျင်မမယ်လို့ဆိုတဲ့ဥပုသ်အဲ့ဒီဥပုသ်ကတော့တော်တော်လူပါဝါတဲ့ဥပုသ်ပဲเนาะဘာလို့လို့ဆိုလို့ရှိရင်တတ္တဝါတတ်ခြင်းဟိုဝေးကြီးထီအောင်ဘယ်သူကသွားတတ်နေမလို့အဲ့တော့အတွင်းသားကလက်လန်းမိတာတွေတော့တတ်လို့ရတယ်ဆိုတဲ့အဓိပ္ပာယ်ကရနေတယ်ပြီးတော့ဥပုသ်နေ့မှာဘာဆိုခိုင်းသေးတုံးလို့ဆိုတဲ့အခါကျတော့ငါဟာဘယ်သူနဲ့မှမပတ်သက်ဘူးဘယ်သူဟာမှမဟုတ်ဘူးတခြားလူဟာလည်းငါနဲ့မဆိုင်ဘူးငါရဲ့ဟာငါရဲ့ဆွေမျိုးမဟုတ်ဘူးလို့နှုတ်ကနေဆိုပြီးတော့စောင့်တည်ရတယ်တဲ့ဥပုသ်စောင့်တည်ရတယ်နော်နာဟံကွသနိကတ္တစီကိစ္စနတတ္တနိပါဠိလိုကြတာနာသမမကွသနိကိစ္စနတတ္ထိအဓိပ္ပာယ်ကတော့ငါဟာဘသူရဲ့မှကြောင်းကြဆိုင်ရမဲ့လူမျိုးမဟုတ်ဘူးတခြားလူတယောက်ဟာလည်းငါရဲ့ကြောင်းကြဆိုင်ရမဲ့လူမျိုးမဟုတ်ဘူးငါအမျိုးလည်းမဟုတ်ဘူးဘာမှမတော်ဘူးဆိုတဲ့ဒီအဓိဋ္ဌာန်ချက်ကိုဆိုရတယ်တဲ့
အဲ့ဒီဥပုသ်ဆောင်တဲ့နေ့ဒါနိခန္ဓာတွေဆောင်တဲ့နေ့အဲ့တော့သူတို့ဆောင်တဲ့ဟာနှစ်ချက်ရှိတယ်ယူဇနာတရားရဲ့ဟိုဘက်ကတ attva တွေကိုမတတ်ဘူးလို့ဆိုတော့တချို့တ attva တွေကိုတော့တတ်ခွင့်ရှိတယ်ဆိုတော့တနာရမဲ့တ attva ကရှိတယ်မတနာရမဲ့တ attva ရှိတယ်ဟောတတ်လို့ရတဲ့တ attva ရှိတယ်တတ်လို့မရဘူးဆိုတဲ့တ attva ရှိတယ်ဆိုတချို့တ attva တွေပေါ်မှာမေတ္တာကရုဏာထားပြီးတချို့တ attva တွေပေါ်မှာမေတ္တာကရုဏာမထားရမရောက်ပေဘူးလားရောက်သည့်အတွက်ကြောင့်သူတို့ဟာတ attva အချို့ပေါ်မှာမေတ္တာကရုဏာထားတယ်တ attva အချို့ပေါ်မှာမေတ္တာကရုဏာမထားဘူးလို့ဆိုကြတဲ့ကမမြမတတဲ့မေတ္တာစိတ်နဲ့စောင့်တဲ့ကုသိုလ်ဖြစ်နေပြန်တယ်မမြမတတဲ့စိတ်ဓာတ်နဲ့စောင့်နေဖြစ်နေလို့ရသော်ဘုရားကအကျိုးမရှိဘူးတဲ့အဲ့ဒီလိုစောင့်နေလို့နောက်တစ်ခုကငါကဘသူမှငါဟာဘသူရဲ့ဆွေမျိုးမှမဟုတ်ဘူးငါဟာဘသူမှကြောင်းကြဆက်ရမယ်ပုဂ္ဂိုလ်မဟုတ်ဘူးလို့ဆိုခိုင်းတယ်တခြားလူတယောက်ဟာလည်းငါနဲ့ဘာမှမသက်ဆိုင်ဘူးငါရဲ့ဆွေမျိုးမဟုတ်ဘူးပစ္စည်းဥစ္စာတွေလည်းငါဟာမဟုတ်ဘူးလို့ကြီးညာခိုင်းအဲ့ဒီလိုကြီးညာပြီးနောက်တည့်ရက်ကျသူမိသားစုတွေအားလုံးကလည်းပဲငါဒီဘသူနဲ့မှမပတ်သက်ဘူးလို့ပါဇက်ကသာဆိုတာသူ့အမေကအမေပဲအဖေကအဖေပဲသားသမီးကသားသမီးပဲမဖြစ်ဘူးလားမိဘတွေကလည်းပဲဒါငါတို့သားပဲဒီလိုပဲမသိဘူးလားအဲ့ဒါကိုအတင်းလိန်ခိုင်းရရောက်တယ်တဲ့မြတ်စွာဘုရားဘုဒ္ဓဝါဒကရှောင်ရမယ့်အစာဘုဒ္ဓဝါဒဆိုခိုင်းတာနဲ့တူးနေတယ်ငါဟာဘယ်သူနဲ့မှမပတ်သက်ဘူးဘသူရဲ့ဆွေမျိုးမှမဟုတ်ဘူးဆိုတာကလိန်နာခြင်းတစ်မျိုးဖြစ်နေတယ်တဲ့ဘုဒ္ဓဝါဒကိုဆိုခိုင်းရရောက်တယ်နောက်တည့်ရဲ့ဥပုပ်ကထွက်တဲ့အခါကျတော့အိမ်မှာသူရှိတဲ့ပစ္စည်းတွေခုနတုန်းကတော့ကြေညာထားတယ်ငါနဲ့ဆိုင်တဲ့ပစ္စည်းမရှိဘူးလို့ငါဟာမဟုတ်ဘူးလို့ကြေညာထားပြီမဲ့လို့မပြောမပြုနဲ့အဲ့ဒီကြေညာထားတဲ့ပစ္စည်းတွေကို तू ကယူသုံးတယ်ဒါသူပစ္စည်းကိုအရမှာတော့ဟုတ်ကဲ့အဲ့ဒါလို့ယူသုံးတယ်ဆိုလို့ရှိရင်ဘာဖြစ်တုံအဒိဏဒါနမဖြစ်ဘူးလား तू ကြေညာထားတာငါဟာမဟုတ်ဘူးလို့ तू ကကြေညာထားတာအဲ့တော့ကြေညာထားတဲ့ပစ္စည်းကို तू ကနောက်တည့်ရက်မှာဘယ်သူမှမပြောဘဲနဲ့ယူပြီးတော့သုံးလို့ရှိရင်အဒိဏဒါနဖြစ်တယ်တဲ့ဟောလိန်နာမှုဘုဒ္ဓဝါဒလည်းဖြစ်တယ်မပေးတဲ့ပစ္စည်းကိုသုံးတာဖြစ်သောကြောင့်အရိဏဒါနလည်းဖြစ်တယ်ဒါတွေကရှောင်ကျဉ်ရမယ့်အစားဒီအတိုင်းကျွလွန်မိရတာဖြစ်နေသည့်အတွက်ကြောင့်နိခန္ဓာတွေစောင့်တဲ့ဥပုသ္ဟာရည်စရာလည်းကောင်းတယ်အကျိုးလည်းမရှိဘူးလို့မြတ်စွာဘုရားကဒီလိုဟောတယ်နော်အဲ့တော့လောကမှာဘာသာတရားတွေကဒီလိုပဲဥပုသ္ကိုအမျိုးမျိုးစောင့်ကြတယ်အမျိုးမျိုးစောင့်ကြတယ်ဥပုသ်နေ့တတ်မှတ်ပုံချင်းကလည်းတဦးနဲ့တဦးမတူဘူးဥပုသ်စောင့်တာချင်းလည်းမတူဘူးဘုရားမြတ်စွာရဲ့အရိယဥပောဒထလို့ခေါ်တဲ့သူတော်စင်တွေစောင့်သုံးတဲ့ဥပုသ်ကတော့အဲ့ဒါမျိုးမဟုတ်ဘူးတဲ့ဘယ်လိုဟာတော့ဆိုရင်ညှဉ်းနှွမ်းနေတဲ့စိတ်ကိုဖြူစင်အောင်ကြိုးစားမှုပဲဥပုသ်ဆောင်ရင်ညှဉ်းနှွမ်းနေတဲ့စိတ်တွေကိုဖြူစင်အောင်ကြိုးစားပေးဖို့လိုအပ်တယ်ဖြူစင်အောင်ကြိုးစားရမယ်ဥပုသ်ဆောင်နေအဲ့တော့အရိဥပောဒထဆိုတဲ့နေရာမှာစိတ်ကိုဖြူစင်အောင်လုပ်ရစိတ်ကိုဖြူစင်အောင်လုပ်ရရှစ်ပါးသီလစောင့်တည်လိုက်တယ်ပါဏာတိပါဒဝေရမဏိသိက္ခာပဒသမာဓိယရှစ်ပါးသီလစောင့်တည်အဲ့ဒီမှာဥပုသ္တေကဘယ်လိုနှလုံးသွင်းရမလဲလို့ဆိုလို့ရှိရင်ပါဏာတိပါဒဝေရမဏိသိက္ခာပဒသမာဓိယပဲသူ့အသက်ကိုတတ်ချင်းမှရှောင်ကျင်ပါတယ်ဆိုတဲ့နေရာမှာသူနှလုံးသွင်းရမှာကဘာလို့ဆိုရင်လောကမှာရှိတဲ့သူတော်စင်တွေယဟန္တာပုဂ္ဂိုလ်တွေဆိုတာသူတစ်ပါးအသက်ကိုတတ်ချင်းမှလုံးဝရှောင်ကြတယ်ရှောင်ယုံနေမကဘူးတတ္တဝါတွေကို
ရိုက်ပုတ်ညှင်းဆဲကြောင်းဖြစ်တဲ့ဒုဒ္ဓဆတဲ့လက်နဲ့တောင်မထားဘူးပါဏာတိပါဒအမှုကိုရှက်ကြတယ်တဲ့တတ္တဝါတွေပေါ်မှာလဲတနာတယ်ကရုဏာထားတယ်မေတ္တာထားတယ်ဟောယဟန္တာပုဂ္ဂိုလ်ရဲ့စိတ်ထားအဲ့လိုရှိတယ်နော်ဥပုသ္တေတယောက်ကလည်းပါဏာတိပါဒဝေရမဏိသိက္ခာပရံသမာရိယာမိလို့ဆောက်တည်လိုက်လို့ရှိရင်ယဟန္တာရဲ့ပုဂ္ဂိုလ်ရဲ့စိတ်ထားမျိုးကိုထားတာပဲဒါတူတူပဲယဟန္တာပုဂ္ဂိုလ်တွေထားတဲ့စိတ်ဓာတ်မျိုးဒီကနေ့ငါထားရပေပြီလို့သူ့စိတ်ထဲမှာခြေနှက်မှုဝမ်းသာမှုကြည်နူးမှုတွေဖြစ်တယ်အဲ့ဒါလိုဖြစ်အောင်နှလုံးသွင်းရမယ်လို့ပြောတယ်နော်ဒါဘလောက်အဓိပ္ပာယ်ရှိတော့သူတော်စင်တွေဟာသူများတဲ့ကိုမတတ်ဘူးဒီကနေ့ငါသူတော်စင်တွေလှုပ်တဲ့အတိုင်းငါလိုက်ပြီးတော့ကျင့်သုံးမယ်သူများတဲ့ကိုမတတ်ဘူးဟောဒီလိုတစ်ခုစီတစ်ခုစီအဋိဏဒါနာဝေရမဏိသိက္ခာပရံသမာရိယာမိသူတော်ဘာမပေးတဲ့ပစ္စည်းကိုပိုင်ရှင်မပေးတဲ့ပစ္စည်းကိုဤအမျိုးမျိုးနဲ့ရယူခြင်းဆိုတာငါမလုပ်ဘူးရှောင်ကျင်တယ်အေးလောကမှာရှိတဲ့ယဟန္တာလို့ခေါ်တဲ့သူတော်စင်ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်တွေဟာလည်းပဲသူများပစ္စည်းကိုဘယ်တော့မှယူလို့မရှိကြဘူးတဲ့အဲ့ဒီပုဂ္ဂိုလ်တွေရဲ့အကျင့်တရားကိုဒီကနေ့ငါလိုက်နာပြီးတော့ကျင့်သုံးရတယ်လို့ဟောစိတ်ထဲမှာအာတက်တရောဖြစ်လာကြည်နူးလာတယ်ဝမ်းသာလာသူတော်ကောင်းရဲ့အကျင့်ကိုအတူယူပြီးတော့ကျင့်သုံးရတယ်ဆိုတော့ဒီအကျင့်ကြောင့်သူတော်ကောင်းဖြစ်တာဆိုတော့ကိုယ်တိုင်လည်းပဲဒီအကျင့်ကိုထာဝရမကျင့်နိုင်တော့မှပဲဒီကနေ့တည်းရဲ့ကျင့်လိုက်ရတယ်ဆိုတာယဟန္တာရဲ့ကျင့်တဲ့အဆင့်မျိုးကိုတို့တွေကျင့်ရပြီလို့ဆိုဝမ်းသာစရာမကောင်းဘူးလားအဲ့ဒီလိုစိတ်ဓာတ်မျိုးနဲ့တွေးပြီးတော့ဥပုသ်ဆောင်အောင်မယ်ထို့တူပဲအဗျမ္မစရိယဝေရမဏိသိက္ခာပရံသမာရိယယဟန္တာပုဂ္ဂိုလ်တွေဟာမမြတ်သောမေထုံအကျင့်ဆိုတာကိုရသက်ပံရှောင်ကျင်ကြတယ်ထိုယဟန္တာပုဂ္ဂိုလ်တွေရှောင်ကျင်တယ်လို့ငါကလည်းပဲဒီကနေ့ဒီရက်မှာရှောင်ကျင်လိုက်ရပေသည်ဟောစိတ်ထဲမှာဝမ်းသာတဲ့စိတ်နဲ့ယဟန္တာပုဂ္ဂိုလ်တွေကိုအတုလိုက်ပြီးတော့ကျင့်သုံးတယ်တစ်ခုချင်းတစ်ခုချင်းသိက္ခာပုဒ်တွေမုသဝါဒဝေရမဏိသိက္ခာပရံသမာရိယာမိယဟန္တာပုဂ္ဂိုလ်တွေဟာဘယ်တော့မှလိမ်ပြောလေးမရှိဘူးမုသဝါဒကရှောင်ကျင်ကြတယ်ဒီကနေ့ငါလည်းပဲမုသဝါဒကရှောင်ကျင်ရပေပြီယဟန္တာပုဂ္ဂိုလ်တွေကိုအတူယူပြီးတော့ကျင့်သုံးရတယ်လို့စိတ်ထဲမှာအာရဝန္တာဖြစ်ရစိတ်ထဲမှာကြည်နူးထို့တူပဲသူရမေရယမေဇပမာဒဌာနဝေရမဏိသိက္ခာပရံသမာရိယာမိဆိုပြီးတော့ဆောက်တည်လိုက်ယန္နာအရှင်မြတ်များသည်ဘယ်တော့မှမူရည်စေဝါသုံးစွဲတာမျိုးမရှိဘူးတဲ့ငါလည်းပဲဒီကနေ့ယန္နာပုဂ္ဂိုလ်ကြီးကျင့်တဲ့အကျင့်မျိုးကိုလိုက်နာပြီးတော့ကျင့်သုံးရပြီလို့စိတ်ထဲမှာဝမ်းသာကြည်နူးဟောယန္တာလေးဆိုအမတန်မြင့်မြတ်တဲ့ပုဂ္ဂိုလ်ရဲ့အကျင့်မျိုးကိုလိုက်ပြီးတော့ကျင့်ရတယ်ဆိုလည်းတဲ့အဆင့်တန်းမှမဟုတ်ပဲနဲ့ဟုတ်ကဲ့ကိုကျင့်တရားအားဖြင့်ကိုယ့်ကိုမြင့်တင်ပြီးတော့အဲ့ဒီလိုစောင့်သုံးရမယ်တဲ့ဒီဥပုသ်ဆောင်တဲ့အခါနောက်တစ်ခါဝိကာလဘောဇနာဝေရမဏိသိက္ခာပရံသမာရိယာမိဆိုလိုက်တဲ့အခါယဟန္တာအရှင်မြတ်များဟာနတ်နဲ့တစ်ချိန်သာဖုံးမေးသုံးဆောင်တော်မူကြတယ်မွန်းလွဲတဲ့အချိန်မှလည်းမဖုံးမေးဘူးညနေစာလည်းမချင်ဖုံးမေးဘူးညစာလည်းမဖုံးမေးဘူးနတ်နဲ့ပိုင်းတစ်ချိန်သာဖုံးမေးတော်မူကြတယ်ငါလည်းပဲဒီကနေ့ယဟန္တာပုဂ္ဂိုလ်ရဲ့အကျင့်ကိုလိုက်ပြီးတော့ကျင့်သုံးရတယ်စိတ်ထဲမှာဝမ်းသာအဲ့တော့ဘုရားဘာသာကညနေမစားဘူးလို့ဆိုတာတက်တက်အငတ်ခန္ဓာမဟုတ်ဘူးနော်တက်တက်အငတ်ခန္ဓာမဟုတ်ဘူးတကယ်သူတော်စင်ပုဂ္ဂိုလ်တွေဟာညစာကိုရှောင်ကြတယ်ဘာဖြစ်လို့ညစာကိုရှောင်တယ်လဲလို့ဆိုလို့ရှိရင်အဓိပ္ပာယ်ကညစာစားခြင်းအပြင်လူတွေမှာအစာဝလာတဲ့အခါမှာအိတ်ချင်ထိုင်ပိုင်မှုတွေပို့ပြီးတော့မများဘူးလားများတယ်တန်ဖိုးရှိတဲ့ညအခါမှာဖိုင်လေးလေးနဲ့အိတ်ဖို့ပဲကြိုးစားတော့မှာပေါ့အေးသူတော်စင်သူတော်မြတ်များကညအခါဟာသိတန်ဖိုးရှိတယ်လို့ယူဆကြတယ်ဒါကြောင့်မို့လို့
အဲ့အနေနဲ့အောင်လဲညစာကိုမစားပဲနဲ့မနန်တဲ့စာပဲစားတယ်နောက်တစ်ခုကညစာစားမယ်ညစာစားမယ်ညနေစာစားမယ်ဆိုလို့ရှိရင်ဝေယဝိဇ္ဇတွေရောမလုပ်ရဘူးလားချက်ရမယ်ပြုတ်ရမယ်ထမင်းပွဲပြင်ရမယ်ဆင်ရမယ်ဆိုတဲ့ဝေယဝိဇ္ဇမချက်ပါဘူးဆိုင်သွားမယ်ဆိုလည်းသွားရသေးတာပဲဟုတ်ကဲ့လားစားပြီးပြီဆိုတာနဲ့ဗိုက်လေးသွားပြီလေဗိုက်လေးသွားရင်အိပ်ဖို့ပဲစဉ်းစားတော့မှာပဲတန်ဖိုးရှိပြီးတော့တိတ်ဆိတ်ငြိမ်သက်တဲ့ညချမ်းလေးကိုအချိန်ဖြုံးပစ်ဖို့ပဲရှိတယ်တဲ့ကာမဂုဏ်အာယုစိတ်တွေလောဘတွေနဲ့အိပ်လိုက်ကြပြီသူတော်စင်သူတော်မြတ်တွေကတော့အဲ့လိုမဟုတ်ဘူးသူတို့ပြောတာနတ္တဝသုပိတုံဟောတိရတ္တိနက္ခတ္တမာလိနိညအခါမှာဆိုတာကောင်းကင်ကိုမော့ကြည့်လိုက်လို့ရှိရင်အမတန်မှကြည်နူးစရာကောင်းတယ်ကောင်းကင်မှာလတို့လက်ခတ်တို့ကျေတရားတွေရှိမနေဘူးလားနေ့အခါမှာကြည့်မယ်ဆိုလို့ရှိရင်နေကြီးကလွဲလို့တခြားမမြင်ရဘူးညမှာကျတော့အလွန်လှပတဲ့လက်ခတ်တွေဟိုနားကဝင်းဝင်းလက်လက်ဒီနားကဝင်းဝင်းလက်လက်နဲ့အလွန်လှတဲ့ညအခါကိုလူတွေကအိပ်ပြီးတော့ဖြတ်ကျော်ပလိုက်ကြတယ်မေ့ထားလိုက်ကြတယ်ညရဲ့အလှကိုလူတွေမသိကြဘူးတဲ့နော်အများစုကလူတွေမသိကြဘူးဒါကြောင့်မို့လို့သူတော်စင်သူတော်မြတ်တွေကနတ္တဝသုပိတုံဟောတိရတ္တိနက္ခတ္တမာလိနိညဆိုတာတဲ့နက္ခပန်းနေတဲ့ဆန်းတဲ့အလွန်လှတဲ့ညအခါဆိုတာအိပ်ဖို့မဟုတ်ဘူးတဲ့ပฏิဇက္ခိတုမေဝေတာညဆိုတာကကိုယ့်ရဲ့ကိုယ်ထိမ့်သိမ်းဆောင်းလျှောက်ပြီးတော့အကုသိုလ်တရားတွေကင်းအောင်ကိလေသာတရားတွေကလွတ်မြောက်အောင်ကြိုးစားဖို့ကောင်းတဲ့အချိန်ဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ညဆိုတော့ရာသီဥတုကလည်းအေးချမ်းတယ်နေ့လိုမပူအေးမြတယ်ဒီအခါမှာတော့လူသံနေငှက်တန်နေဆူညံနေတာမရှိဘူးညအခါဆိုတော့တိတ်ဆိတ်တယ်ဟုတ်ကလားတိတ်ဆိတ်ငြိမ်သက်ပြီးတော့အေးချမ်းပြီးတန်ဖိုးရှိတဲ့အချိန်ကြီးတစ်ခုအိပ်ပြီးတော့ဖြတ်ကျော်ပြစ်လိုက်တာအစာစားထားလို့ဒါကြောင့်မို့လို့ညကိုမစားရဘူးဆိုတာဝိကာရဘောဇနာဆိုတန်ဖိုးရှိတဲ့ညရဲ့တန်ဖိုးရှိအောင်နေနိုင်အောင်လို့ရည်ရွယ်တဲ့ကိစ္စတစ်ခုပဲเนาะဒါကြောင့်မို့လို့ယဟန္တာပုဂ္ဂိုလ်တွေဟာညအခါသုံးဆောင်ခြင်းမရှိကြဘူးမွန်လွဲတဲ့အချိန်မှာသုံးဆောင်ခြင်းမရှိကြဘူးငါလည်းပဲဒီကနေ့ယဟန္တာပုဂ္ဂိုလ်ရဲ့အကျင့်တိုင်းလိုက်နာကျင့်သုံးရပြီလို့စိတ်ထဲမှာဝမ်းသာချီလူပြီးစောင့်နိစ္စဂိတဆိုတာလည်းပဲကြည့်လိုက်အောင်နိစ္စဆိုတာကိုယ်တိုင်ကတယ်သူများကိုကပြတယ်သူများကတာကိုကြည့်တယ်ဒါတွေကစဉ်းစားကြည့်လိုက်မယ်ဆိုလို့ရှိရင်တက်တက်ပျော်ဖို့ပဲမဟုတ်လားကိုယ်ကပြတာလည်းပဲကိုကတာကိုသူများတွေသဘောကျစေခြင်းနဲ့သူများကတာကိုကြည့်ပြီးတော့လည်းကိုယ်ကသဘောကျခြင်းနဲ့ဘာတွေဖြစ်တာတော့လောဘတွေပဲဖြစ်တာနော်ဂီတဆိုလို့ရှိရင်လည်းကိုယ်ကသာသာယာယာနဲ့အတန်လေးနဲ့တခြင်းဆိုပြတယ်သို့မဟုတ်သူများဆိုထားတဲ့တခြင်းကိုနားထောင်တယ်ဒါလည်းပဲအာယုံရတာကိုခံစားတဲ့လောဘတွေပဲဖြစ်တာပဲเนาะဝါဒိတကိုယ်တိုင်တီးတယ်ဒုရိယာတွေကိုကိုယ်တိုင်တီးတယ်သို့မဟုတ်သူများတီးတာကိုနားထောင်နိစ္စဂီတဝါရိတဝိတုကဒသနာတရားဓမ္မရဲ့ဆန့်ကျင်ဘက်သာသနာတော်ရဲ့ဆန့်ကျင်ဘက်သာသနာတော်ရဲ့ဆန့်ကျင်ဘက်ဆိုတာဘာလို့ဆိုရင်မြတ်စွာဘုရားကအကုသိုလ်ဆိုတာမဖြစ်စေနဲ့ကုသိုလ်ကိုဖြစ်အောင်လုပ်ဆိုတော့အကုသိုလ်မဖြစ်စေနဲ့ဆိုတဲ့မြတ်စွာဘုရားရဲ့အဆုံးအမနဲ့မဆန့်ကျင်ဘူးလားအဲ့ဒါကြောင့်မို့လို့ဝိသုကာတသနာလို့ပြောတာနော်တချို့ကပွဲကြိုက်တဲ့လူကပြောသေးတယ်ကြည်တတ်ရင်ဘာဝနာမကြည်တတ်ကတဏှာဆိုပြီးတော့နေသူတို့ဘာဝနာဖြစ်အောင်ကြည်တယ်လို့ဒီလိုကြမ်းဖန်ပြီးတော့ပြောတဲ့လူကရှိသေးတယ်နော်သို့တော့ကြည်တယ်ဆိုရင်ဘယ်လိုစိတ်ဖြစ်တယ်ဆိုတာကိုယ့်အကိုအသိဆုံးပဲအဲ့ဒါတွေကိုမကြည့်ဘူး
တဲ့လူရဲ့စိတ်ကိုတွေးဝေမိန်မောစေတတ်တဲ့အရာတွေကိုကြည့်ရှုခြင်းနားထောင်ခြင်းဒါတွေကနေရှောင်ကျင်လိုက်တယ်ဆိုဩယဟန္တာပုဂ္ဂိုလ်တွေရှောင်ကျင်တဲ့အတိုင်းငါလည်းပဲဒီကနေ့တန်ဖိုးရှိတဲ့အချိန်ကိုတန်ဖိုးရှိကောင်းတဲ့အရာတွေနဲ့အချိန်ကုန်မှုကြိုးစားရတယ်လို့စိတ်ထဲမှာဟောတယ်လို့တွေးတော်ဆင်ခြင်ရမယ်နောက်တစ်ခုကမာလာခန္ဓဝိလိပနဓာရဏမန္တနဝိဘုဒနာဌာနာကြည်ပန်းပန်တယ်ဆိုတာကိုအလှဆင်တာသို့မဟုတ်သူများမြင်လို့ရှင်လေကိုယ်တတ်မဲ့အောင်လုပ်တာကိုလည်းတတ်မဲ့စေတယ်သူတစ်ပါးကိုလည်းကိုလည်းတတ်မဲ့အောင်လုပ်တယ်သူတစ်ပါးကိုလည်းတတ်မဲ့စေတယ်နန္တာရီလိမ့်ချလိုက်သည့်အတွက်ကြောင့်ကိုကလည်းအနံ့ပေါ်မှာကြိုက်တယ်သူများကအနံ့ရရင်လည်းပဲလောဘဖြစ်စေတယ်မိတ်ကတ်တို့ပေါင်တာတို့လိမ့်တဲ့အခါမှာလည်းကိုตาယာပြီးတော့လောဘဖြစ်စေတယ်သူတစ်ပါးကမြင်ရင်လည်းလောဘဖြစ်စေတယ်ဆိုတော့ကြည့်ဒါတွေလည်းအကုသိုလ်ဖြစ်စေတဲ့အရာတွေကြီးပဲမဟုတ်လားတာမန်နေ့စဉ်မှာမရှောင်နိုင်ပေမဲ့လို့ဥပုသ်ဆောင်တဲ့နေ့မှာဒါတွေကိုဖယ်ရှားပြစ်လိုက်တယ်ဆိုတဲ့အဓိပ္ပာယ်နဲ့မာလာခန္ဓဝိလိပနဓာရဏမန္တနဝိပုဒနာဌာနာဝေရမဏိဆိုပြီးတော့ယဟန္တာပုဂ္ဂိုလ်တွေဟာရာသက်ပံမိမိကိုလှအောင်ပအောင်တသဆင်နာမလုပ်ဘူးသူတစ်ပါးတွေတတ်မဲ့အောင်မလုပ်ဘူးပုံမှန်တိုင်းကိုတန်တန်ပြန့်ပြန့်ကလေးနေတာပဲရှိတယ်တမင်လှုပ်တာမျိုးမလုပ်ဘူးလူဆိုတာတန်တန်ပြန့်ပြန့်တော့နေရတာပေါ့ရေမိုးချိုးပြီးတော့တန်တန်ပြန့်ပြန့်နေရမယ်တန်တန်ပြန့်ပြန့်နေတာတဲ့ပိုသွားပြီဆိုလို့ရှိရင်တတ်မဲ့အောင်လှုပ်တာပဲဟုတ်ကဲ့တန်တန်ပြန့်ပြန့်နေယုံအနံ့အသက်ပြောင်းယုံလှုပ်တာဒါကတော့လှုပ်တဲ့ကိစ္စတစ်ခုပဲဘာဖြစ်လို့တော့ဆိုလို့ရှိရင်လူရဲ့ခန္ဓာကိုယ်ကမတင့်တယ်ယွန်စပွဲဖြစ်တဲ့အရာဖြစ်တယ်အဲ့ဒီမတင့်မတဲ့ယွန်စပွဲဖြစ်တဲ့အရာကိုပျောက်ယုံမြရေမိုးချိုးတယ်ဒီလိုလုပ်တယ်တန်တန်ပြန့်ပြန့်နေတယ်ဒါကရိုးရလုပ်တာအဲ့ဒီတန်ပြန့်မှုတွေပို့ပြီးတော့လှအောင်ပြင်တာတို့ကြတော့ဟောလောဘပါလာပြီပေါ့လောဘပါလာပြီသဝိရာဂလို့ခေါ်တဲ့အရေးပေါ်မှာတတ်မဲ့တဲ့စိတ်တွေအစင်းတရံပေါ်မှာတတ်မဲ့တဲ့စိတ်တွေအလှပြင်းတဲ့ပေါ်မှာတတ်မဲ့တဲ့စိတ်တွေအဲ့ဒီစိတ်တွေနဲ့နှုတ်တာဖြစ်တော့လောဘတွေတိုးပွားပြီးတော့မလာဘူးလားမိမိကိုယ်တိုင်လည်းလောဘတွေတိုးပွားလာတယ်သူတစ်ပါးကိုလည်းပဲလောဘတွေတိုးပွားစေတယ်ဆိုတော့ကုသိုလ်တွေတိုးတာလားအကုသိုလ်တွေတိုးတာလားအကုသိုလ်တိုးတဲ့အလုပ်ဆိုလို့ရှိရင်မကောင်းတဲ့အလုပ်လို့ဒီလိုသတ်မှတ်ရဒါကြောင့်မို့ဥပုသ်ဆောင်တဲ့နေ့မှာအဲ့ဒီလိုမဖြစ်ရအောင်လို့ထိသိမ်းဆောက်ရှောက်တယ်ယဟန္တာပုဂ္ဂိုလ်တွေဟာအခုကဲ့သို့ကိုယ့်ကိုအလှပြင်းခြင်းဆိုတာမျိုးတွေကိုလုပ်တော်မမူကြဘူးငါလည်းပဲဒီကနေ့ယဟန္တာပုဂ္ဂိုလ်တွေလို့လိုက်နာကျင့်သုံးရပြီလို့စိတ်ထဲမှာဝမ်းမြောက်ကြည်နူးမှုနဲ့နေရမယ်ဒီလိုဆိုလို့ဒီနောက်တစ်ခုကဥစ္စာတေယနာမဟာတေယနာခန္ဓာကြီးကျယ်တဲ့နေရာကြီးတွေပေါ့ခန္ဓာကြီးကျယ်တဲ့နေရာဥစ္စာတေယနာဆိုတာ2000တော်တဲ့မြင့်ပြီးတော့ကိန်းခန်းကြီးတဲ့နေရာကြီးတွေအမြင့်ကြီးတွေမှာအိဋ္ဌာမျိုးမဟာတေယနာဆိုအမတန်ထူးခြားတဲ့နေရာကြီးတွေမှာအိဋ္ဌာမျိုးဒါကဇိမ်ခံပြီးတော့အိတ်တဲ့အိယာတွေကိုရည်ညွှန်းပြီးတော့ပြောတာနော်ဇိမ်ခံပြီးတော့အိတ်တဲ့အိယာတွေမှာမအိတ်ဘူးတဲ့အဲ့ဒါမျိုးကိုမသုံးမဲ့နဲ့မြင့်သောနေရာမြတ်သောနေရာလို့ဆိုတဲ့ကိန်းခန်းကြီးတဲ့ဟာတွေမလုပ်ဘဲနဲ့ symbol light ပေါ့ရိုးရိုးကလေးအိတ်ဖို့အိတ်ဆက်တဲ့နေရာလေးလို့အဲ့တော့ရိုးရိုးလေးအိတ်တယ်ဆိုတာတက်တောင့်တက်တာအိတ်ဖို့မပြင်းသင့်ဘူးလို့ဒီလိုပြောတာမဟုတ်ဘူးတချို့ကအိတ်ရာကိုသေးသေးချာချာခန်းနှောင်းအောင်ပြင်ပြီးတော့ထားတာရှိသေးတယ်လေသေးသေးချာချာကိုခန်းခန်းနာနာဆိုဖာကြီးတွေနဲ့အလှပြင်ပြီးတော့အိတ်ကြတာရှိသေးတာကိုအဲ့ဒါလို့အလှပြင်ပြီးတော့ခန်းခန်းနာနာကြီးအမတန်မြင့်ပြီးတော့တကယ်မင်းဆိုရာဇာတွေတတိတထေးတကြွယ်တွေသုံးတဲ့အသုံးမျိုးတွေနဲ့သုံးပြီးတော့ကိန်းခန်းကြီးတဲ့နေရာမျိုးမနေပါဘူး
ရိုးရိုးလေးပဲနေပါမယ်လို့ဟောဥစ္စာတေနမဟာတေနယန္တာပုဂ္ဂိုလ်တွေဟာဒီတိုင်းကျင့်သုံးရတယ်ကြည့်လေမြတ်စွာဘုရားသခင်ကိုတော်မြတ်မင်းသားဘဝတုန်းကအဲ့ဒီလိုကိန်းခန်းရှိတဲ့အမတန်မြင့်တဲ့နေရာတွေမြတ်တဲ့နေရာတွေကောင်းတဲ့နေရာတွေမှာနေလာပြီပဲလို့တောထွက်ပြီးတော့တရားကျင့်တဲ့အခါကျတော့တစ်ပင်အောက်ဒီတိုင်းထိုင်တာမဟုတ်လားအိတ်ဆရာရှိလေတစ်ပင်အောက်မှာပဲဒီတိုင်းပဲလေဘုရားဖြစ်တော်မူတဲ့အခါတောင်မှကြည်ပါလားသုတ်တိယဆိုတဲ့ပုံနာကလှူလိုက်တဲ့မျက်ရှိစုပ်ကိုဖြန့်ခင်းပြီးတော့ထိုင်တာလေမျက်ခင်းလေးပေါ်ထိုင်တော့မျက်ခင်းလေးဆိုတော့အလွန်အေးတာအဲ့ဒီမျက်ခင်းလေးပေါ်တွေရာဒီကဆုံလာကြီးဆိုတော့မျက်ခင်းလေးပေါ်ထိုင်လိုက်ရရင်မျက်စိမ့်စိမ့်လေးပေါ်မှာအမတန်အေးအဲ့ဒီပုံမှာတင်းမြင်ခွေးထိုင်ပြီးတော့မြတ်စွာဘုရားရဲ့အလောင်းတော်မှာတရားဓမ္မရှုရင်းကနေဘုရားဖြစ်သူရောက်သွားတာလေအဲ့တော့ကိန်းခန်းကြီးတဲ့နေရာတွေမှာမဟုတ်ဘူးအဲ့ဒီလိုရိုးရိုးလေးနဲ့ကျင့်ကြံကြုတ်ကုတ်နေသွားတဲ့အနေအထိုင်မျိုးဟာယဟန္တာပုဂ္ဂိုလ်တွေကျင့်သုံးတဲ့နေရာမျိုးဖြစ်တယ်ဒါကြောင့်မို့ငါလည်းပဲဒီကနေ့အဲ့ယဟန္တာပုဂ္ဂိုလ်တွေကျင့်သုံးတယ်လို့လိုက်တာကျင့်သုံးရပြီလို့စိတ်ထဲမှာဝမ်းသာကြည်နူးမှုဖြစ်ရမယ်ဒီလိုဆိုတာနော်အဲ့ဒါလို့၈ပါးသီလကိုတစ်ခုစီတစ်ခုစီစောင့်တည်ပြီးတော့ကျင့်သုံးခြင်းစိတ်ထဲကဒီအတွေးလေးတွေနဲ့မှန်ကန်တဲ့အမြင်ကလေးတွေနဲ့စောင့်သုံးတဲ့ဥပုသ်ဟာအလွန်အကျိုးကျေးဇူးများတဲ့ဥပုသ်လို့ဒီလိုပြောတယ်နောက်အဓိကအားဖြင့်ဥပုသ်ဆောင်နေတဲ့ပုဂ္ဂိုလ်တယောက်ဟာစိတ်ရဲ့အညစ်အကြေးတွေမဖြစ်အောင်ဥပုသ်ဆောင်တာကတော့ကြည့်အဓိကကစိတ်အညစ်အကြေးတွေမဖြစ်အောင်လုပ်တာဆိုပေမဲ့ကာယကံမှုနဲ့ဝစီကံမှုမကျွလွန်အောင်ထိမ့်သိမ့်ထားတာအဲ့ဒီအဓိကအပြင်စိတ်ကိုမထိန်နေဘူးအဲ့ဒါကြောင့်မလို့စိတ်ကိုထိန်နိုင်အောင်ဥပုသ်ဆောင်တဲ့ပုဂ္ဂိုလ်ဟာဘာအာယုန်နဲ့နေရမလဲဘာအာယုန်နဲ့နေရမလဲဆိုရင်မြင့်မြတ်တဲ့ပုဂ္ဂိုလ်တွေကနံပါတ်1ဗျံမှုပောဒထမြင့်မြတ်တဲ့ပုဂ္ဂိုလ်နဲ့နေနိုင်အောင်ကြိုးစားတဲ့မြင့်မြတ်တဲ့ပုဂ္ဂိုလ်ဆိုတာဘယ်သူပြောတာလဲဆိုဖရာဥပုသ်ဆောင်တဲ့ဥပုသ်တယ်တယောက်ဟာဘုရားကုံတော်ကိုနှလုံးသွင်းပြီးတော့နေရမယ်နှလုံးသွင်းတယ်ဆိုတာဘုရားကုံကိုအာယုံပြုပြီးတော့သူတဏ္ဍာမှာဖြစ်မဲ့လောဘတွေဒေါသတွေမောဟတွေကိုဖယ်ရှားပစ်တာစိတ်ရဲ့အညစ်အကြေးတွေမိမိရဲ့တဏ္ဍာမှာမဖြစ်အောင်ဆေးကြောပစ်တာဘာနဲ့ဆေးကြောပစ်ဘုရားကုံတော်နဲ့ဆေးကြောပစ်တယ်တဲ့နော်ခုခေတ်မှာတော့ဂုံတော်ပရိစိတ်တယ်ဆိုပြီးတော့စိတ်ကြတယ်ဂုံတော်ပရိစိတ်တဲ့အခါမှာဂုံတော်ပေါ်စိတ်မရောက်ဘဲနဲ့ပฏิပတ်အရေးအတွက်ပေါ်မှာစိတ်ရောက်နေလို့ရှိရင်အနှစ်သာရအပြင်တော့နည်းနည်းရောနေမှုရှိမှာပဲနော်ပฏิပေါ်စိတ်ရောက်ရမှာမဟုတ်ဘူးအဓိကကတော့ဂုံတော်ပေါ်ကိုစိတ်ရောက်ရမှာဖယားဂုံတော်တွေကိုတစ်ခုစီမိမိတတ်သိနားလည်သလိုဂုံတော်တွေပေါ်မှာစိတ်ရောက်ပြီးတော့နှလုံးသွင်းဆင်ခြင်ပြီးတော့ဥပုသ်ဆောင်နိုင်ရမယ်အဲ့ဒါလိုဥပုသ်ဆောင်နိုင်လို့ရှိရင်လူရဲ့စိတ်ထဲမှာအညစ်အကြေးတွေဂုံတော်ကိုအာယုံပြုခြင်းအပြင်ဆေးကြောတန့်စင်လိုက်တာဘုရားကုံကိုအာယုံပြုပြီးတော့ချီနူးတဲ့စိတ်တွေပေါ်လာတယ်ဝမ်းသာတယ်ပီတိတွေဖြစ်တယ်အဲ့ဒီပီတိကိုဝိပဿနာရှုလိုက်မယ်ဆိုရင်တမက်တဖို့ရသွားနိုင်သေးတယ်အဲ့ဒါလို့တမက်တဖို့ရသွားတဲ့ပုဂ္ဂိုလ်တွေလည်းများများစွာရှိတယ်အဲ့တော့ဥပုသ်ဆောင်ရင်းကနေပြီးတော့မြတ်စွာဘုရားဂုံကိုအာယုံပြုပြီးတော့နေမယ်ဆိုလို့ရှိရင်အဲ့ဒီဥပုသ်ကိုဗျံမှုပောဒထတဲ့မြင့်မြတ်တဲ့ပုဂ္ဂိုလ်နဲ့အတူနေပြီးတော့စောင့်သုံးတဲ့ဥပုသ်တဲ့ဒီလိုဖြစ်ဖို့လိုတယ်နော်နောက်တစ်ခုကြတော့ဘုရားကုံကိုအာယုံတော့မပြုဘူးဘာကိုအာယုံပြုတော့ဆိုလို့ရှိရင်မြတ်စွာဘုရားဟောကြားထားတဲ့မိမိသိတဲ့တရားတွေသို့မဟုတ်တရားရဲ့ဂုဏ်ကြီးတွေကိုဆင်ခြင်စဉ်းစားပြီးတော့နေတယ်တရားရဲ့ဂုဏ်ကြီးတွေမြတ်စွာဘုရားဟောတဲ့တရားဟာတကယ်မှန်ကန်တဲ့တရားပဲအမှန်တိုင်းဟောတာဖြစ်တယ်သက်ခါတမှန်ကန်ဟောတဲ့တရားဖြစ်လို့ဘုရားဟောတဲ့တရားဟာကြားနာလိုက်ရုံပဲအပူစင်တယ်ကျင့်လိုက်လို့ရှိရင်လည်းချမ်းသာတယ်ကျင့်ပြီးလို့ရှိရင်လည်းပဲနိဗ္ဗာန်ထိအောင်ကောင်းကျိုးချမ်းသာတွေပေးနိုင်တယ်လို့ဟော
နာယုံနဲ့ပဲအပူပန်မှုတွေခင်းသွားတယ်ဒီတရားမျိုးကိုမြတ်စွာဘုရားဟောတယ်လို့ဓမ္မရဲ့ဂုဏ်ရည်တွေကိုသက္ခတာတို့တဏ္ဍိဋ္ဌိကတို့အကာလိကမိမိနားတယ်လို့ဆင်ញင်ပြီးတော့စဉ်းစားပြီးဥပုသ်ဆောင်မယ်ဆိုလို့ရှိရင်ဒီပုဂ္ဂိုလ်ရဲ့စိတ်တွေဟာတရားနဲ့အတူရှိနေသည့်အတွက်ကြောင့်တရားဂုဏ်ကိုအာယုပြုရင်တရားဂုဏ်နဲ့မကောင်းတဲ့စိတ်တွေကိုဆေးကြောပြစ်ရမရောက်ပေဘူးလားအဲ့ဒါလို့ဆေးကြောပြစ်လိုက်လို့စိတ်ဓာတ်ကလေးဖြူစင်ကြည်နူးပြီးတော့ဝမ်းသာကြည်နူးတဲ့စိတ်တွေဖြစ်လာတယ်တဲ့အဲ့ဒီဝမ်းသာကြည်နူးတဲ့စိတ်ကလေးတွေနဲ့နေလို့ရှိရင်ဓမ္မုပောဒထတရားဂုဏ်ကိုအာယုပြုပြီးတော့နေတာစောင့်သုံးတဲ့ဥပုပ်လို့ဒီလိုခေါ်တယ်ထို့တူပဲတန်ဃာတွေရဲ့အရိယာတန်ဃာတွေရဲ့ဂုဏ်တွေအရိယာတန်ဃာတွေဆိုတာသုပ္ပတိပန္နောမှန်ကန်တဲ့အကျင့်တွေကျင့်တယ်ဥဇပတိပန္နောဖြောင့်မတ်စွာကျင့်တယ်ညာယပတိပန္နောနိဗ္ဗာန်လမ်းကြောင်းပေါ်ရောက်တဲ့အကျင့်မျိုးကျင့်တယ်တာပိစိပတိပန္နောမှန်ကန်တဲ့အကျင့်တွေကျင့်တယ်လို့ဟောဒီလိုကျင့်ကြံကြုတ်ကိုအထောက်မှုအပိုင်းကဆင်ခြင်စဉ်းစားတာအာဟုနေရောပါဟုနေရောအဲ့ဒီအကျင့်တွေကိုအောင်မြင်မြင်ကျင့်ထားသည့်ပုဂ္ဂိုလ်ဖြစ်သည့်အတွက်ကြောင့်အာဟုနေရအဝေးကယူလာတဲ့ပစ္စည်းတွေနဲ့ပူဇော်ထိုက်တဲ့ပုဂ္ဂိုလ်တွေပါဟုနေရအိမ်မှာဧည့်သည်တွေဘာတွေလာရင်ကျွေးဖို့ဆိုပြီးတော့အစင်းနဲ့ထားတဲ့ပစ္စည်းဥစ္စာတွေနဲ့ကျွေးမွေးတဲ့ပုဂ္ဂိုလ်တွေလို့ဒီလိုတန်ခါဂုဏ်တွေကိုတစ်ခုစီအာယုပြုပြီးတော့စောင့်ရှောက်မယ်ဆိုလို့ရှိရင်တန်ခုပောဒထလို့ခေါ်တယ်တန်ခါဂုဏ်ကိုအာယုပြုပြီးတော့ကြည်နူးဝမ်းသာတဲ့စိတ်တွေနဲ့နေမယ်ထို့တူပဲကိုယ့်ရဲ့ကိုချင်းသီလကိုချင်းသီလတွေကိုဆင်ញင်တွေးတောပြီးစောင့်သုံးမယ်ဆိုရင်သီလနုတ္တိကိုယ့်ရဲ့သီလဂုဏ်ကိုအာယုပြုပြီးတော့စောင့်သုံးတာလည်းပဲထို့တူပဲသီလကိုအာယုပြုပြီးတော့ကိုယ့်ရဲ့စိတ်အငြိကြေးတွေကိုဆေးကြောပြစ်တယ်နောက်တစ်ခုကဒေဝတာနုတ္တိဒေဝတာနုတ္တိဆိုတာနတ်တွေကိုတတိယတာကိုပြောတာမဟုတ်ဘူးဒေဝတာနုတ္တိကနတ်တွေကိုနှိုင်းရှင်စရာပြုပြီးတော့ဆင်ញင်တာဘယ်လိုဆင်ញင်တော့ဆိုရင်ကောင်းရတုဂတိရောက်သွားကြတဲ့နတ်တွေဟာအခုငါမှာသရတရားရှိတယ်အဲ့ဒီသရတရားမျိုးရှိသည့်အတွက်ကြောင့်သူတို့နတ်ပြည်ရောက်ကြတာငါမှာလည်းပဲဒီသရတရားတွေအခုဖြစ်နေပါလားလို့ဒီလိုတွေးတာဟုတ်ကဲ့လားသီလရှိလို့နတ်ဘဝရောက်သွားကြတာငါမှာလည်းအဲ့ဒီသီလတွေအခုရှိတယ်တတ္တာသီလအကြမြင်ဘုဒ္ဓတာတွေရှိလို့နတ်ပြည်ရောက်သွားကြတယ်ငါမှလည်းပဲအဲ့ဒီအကြမြင်တွေရှိတယ်စွန့်ကြဲမှုတွေရှိသည့်အတွက်ကြောင့်နတ်ပြည်ကိုရောက်သွားကြတယ်ငါမှလည်းပဲစွန့်ကြဲမှုဆိုတဲ့ဂုဏ်တွေရှိတယ်အသိပညာရှိသည့်အတွက်ကြောင့်နတ်ပြည်ကိုရောက်သွားကြတယ်ငါမှလည်းပဲအဲ့ဒီအသိပညာတွေရှိတယ်လို့နတ်တွေရဲ့ဂုဏ်အကြီးတွေကိုစဉ်းစားပြီးတော့ကိုယ်မှာရှိတဲ့ဂုဏ်တွေနဲ့နှိုင်းယှဉ်ပြီးတော့ကြည်နူးဝမ်းသာတဲ့စိတ်ကလေးဖြစ်တယ်ဟုတ်ကဲ့အဲ့ဒါလို့ကြည်နူးဝမ်းသာတဲ့စိတ်ကလေးနဲ့ကိုယ့်ရဲ့စိတ်ထဲမှာရှိတဲ့အညစ်အကြေးတွေကိုဆေးကြောပြစ်တယ်တဲ့အဲ့ဒါဟာဒေဝတုပောဒထလို့ခေါ်တယ်အဲ့ဒါလို့ဥပုပ်ကိုစောင့်သုံးရမယ်လို့မြတ်စွာဘုရားကဟောကြားတယ်အဲ့ဒါလို့ဟောကြားပြီးတော့ဒီလိုစောင့်သုံးလိုက်တဲ့ဥပုပ်ရဲ့အကျိုးကျေးဇူးဟာဘလောက်များသလဲလို့ဆိုလို့ရှိရင်အမတန်မှအကျိုးကျေးဇူးများတယ်တဲ့ဘုရားကနားလည်အောင်ဘယ်လိုဟောတော့ဆိုကမ္ဘာလောကကြီးအတွင်းမှာရှိတဲ့ယရနာတွေနော်အဖိုးတန်ယရနာတွေကိုစုလိုက်အဲ့ဒီအဖိုးတန်ယရနာတွေရဲ့တန်ဖိုးနဲ့တစ်ချိန်တစ်ခါစောင့်လိုက်ရတဲ့အခုလိုမွန်မြတ်တဲ့စီးစနစ်ကြတဲ့ဥပုပ်အဓိပ္ပာယ်ရှိရှိစောင့်လိုက်တဲ့ဥပုပ်ရဲ့တန်ဖိုးနဲ့နှိုင်းယှဉ်ကြည့်လိုက်မယ်ဆိုလို့ရှိရင်တဲ့ယရနာတွေရဲ့တန်ဖိုးဟာဥပုပ်တစ်ခါစောင့်ရတဲ့ကုသိုလ်တန်ဖိုးရဲ့16ပုံတစ်ပုံတော့မရှိဘူးလို့ပြောတာနော်။ဘာဖြစ်လို့ဒီလိုပြောရတော့လို့ဆိုလို့ရှိရင်ဥပုပ်တစ်ချိန်တစ်ခါစောင့်လိုက်လို့ရှိရင်လူစည်းစိမ်မပြောနဲ့နတ်စည်းစိမ်နတ်ချမ်းသာတွေကိုပေးနိုင်တယ်။ဟောနတ်ချမ်းသာတွေဆိုတာအဲ့ဒီယရနာတွေရဲ့တန်ဖိုးတွေကြီးတယ်ဟုတ်ကဲ့လား။ဥပုပ်ကလေးတစ်ခါစောင့်လိုက်တာနဲ့ဒီပုဂ္ဂိုလ်ဟာလူချမ်းသာတဲ့တာလွန်နဲ့နတ်ချမ်းသာလူချမ်းသာဆိုတာ
နတ်ချမ်းသာနဲ့နှိုင်းရှင်လိုက်လို့ရှိရင်ဘာမှမပြောပါတော့ဘူးချမ်းသာဒုက္ခလို့တော့မဆိုနိုင်တော့ဘူးဘာဖြစ်လို့တော့ဆိုတော့စဉ်းစားကြည့်လေလူပြေမှာအနှစ်90မှစတုမာရီနတ်ပြေမှာတရက်ဖက်ရှိသေးတာတက်တန်းချင်းအပြင်လဲကွာတယ်စီးစိမ်ချမ်းသာခြင်းအပြင်လဲကွာတယ်လူပြေမှာအနှစ်တရာဆိုရင်တာဝရိန္ဒနတ်ပြေမှာတရက်ဖက်ရှိသေးတယ်နော်အဲ့ဒီရက်တွေနဲ့တွက်လိုက်တဲ့အနှစ်900ဟာစတုမာရီနတ်ပြည်ရဲ့သက်တမ်းတစ်ခုပဲအဲ့ဒီရက်တွေနဲ့တွက်တဲ့အနှစ်1000ဟာတာဝရိန္ဒနတ်ပြည်ရဲ့အသက်ဆိုတော့နတ်သက်တွေကတဖြည်းဖြည်းတဆတိုးသွားတာနဲတဲ့အသက်တွေမဟုတ်ဘူးရှည်လျားတာချမ်းသာဒုက္ခကလည်းအလွန်တရာကြီးမားတယ်ဆိုတော့လူချမ်းသာနဲ့နတ်ချမ်းသာနှိုင်းရှင်ကြည့်လိုက်မယ်ဆိုရင်မနှိုင်းရှင်နိုင်လောက်အောင်နတ်ချမ်းသာကတာလွန်နေတယ်ပေါ့နော်လူဆိုလို့ရှိရင်အသက်50လောက်ဆိုမအိုဘူးလားကိုမှတရက်ပဲရှိသေးတယ်လေစိစိမ်ချမ်းသာခံစားရတာချင်းကလည်းတအားกว่าတယ်တက်တိုင်းကလည်းတအားกว่าစတုမာရိနတ်ပြည်မှာတရက်ရှိပဲတာဝရိန္ဒနတ်ပြည်မှာနေဝက်ပဲရှိသေးတယ်ဟုတ်ကဲ့လားအဲ့လိုနတ်ပြည်တွေဟာတစ်ခုနဲ့တစ်ခုတာလွန်သွားလို့ဟောဒီဥပုသ်ဆောင်လို့ရှိရင်အခုပြောတဲ့နတ်ပြည်တွေအလုံးရောက်နိုင်တာဖြစ်သောကြောင့်ဥပုသ်ဆောင်ရခြင်းအကျိုးကျေးဇူးဟာအလွန်ကြီးမားတယ်လို့မြတ်စွာဘုရားကဟောတယ်ဒါတွေမကဘူးတရားမင်းကြီးကတခါပြောတယ်အေးလူလောကမှာရှိတဲ့ပုဂ္ဂိုလ်တွေဒါဆန်းရှိရဲ့လားဆိုရှိရဲ့လာပြီးလာွယ်မှာဥပုသ်ဆောင်ကြမယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်တွေကိုတရားမင်းကြီးကပြောတာသူလိုတရားဘဝရောက်ချင်လို့ရှိရင်တဲ့ဥပုသ်ဆောင်ကြပါလို့တရားမင်းကြီးကနတ်တပည့်အစည်းအဝေးတစ်ခုမှာမိန့်ခွန်းပြောတဲ့အဲ့လိုမိန့်ခွန်းပြောတာကိုမြတ်စွာဘုရားကဘာပြောတော့ဆိုတရားမင်းပြောတဲ့စကားဟာမပြည့်စုံဘူးတဲ့ဟုတ်ကဲ့သူပြောတာကငါလိုတရားဖြစ်ချင်လို့ရှိရင်ဥပုသ်ဆောင်လို့ဆိုသူပြောတဲ့စကားမပြည့်စုံဘူးတဲ့တကယ်ပြောရမှာကတော့ယဟန္တာပုဂ္ဂိုလ်ကငါလိုယဟန္တာဖြစ်ချင်ရင်ဥပုသ်ဆောင်လို့ပြောရမယ်တဲ့ဟောဒါကြောင့်မို့လို့ဥပုသ်ဆောင်တယ်ဆိုတာနဲတဲ့ကုသိုလ်မဟုတ်ဘူးတဲ့ယဟန္တာပုဂ္ဂိုလ်ကသာလေငါလိုယဟန္တာဖြစ်ချင်တဲ့ပုဂ္ဂိုလ်တွေဥပုသ်ဆောင်ကြပါလို့ဟောအဓိပ္ပာယ်ရှိလာတဲ့ဘုရားဘာသာတို့ရဲ့ကျင့်စဉ်တစ်ခုဟာပုံပြက်ပန်းပြက်မဖြစ်စေဘဲနဲ့အဓိပ္ပာယ်ရှိရှိဥပုသ်ကိုစောင့်သုံးနိုင်ဖို့အမြဲတမ်းအရေးကြီးပါလေဥပုသ်လို့ပြောလိုက်တာနဲ့ဘာသာကြားတွေကလည်းသူတို့လည်းဥပုသ်ဒီလည်းဥပုသ်တူတူလို့တချို့ကထင်နေတတ်ကြတယ်ဟုတ်လားအနိတ္တရဘိုင်းမှာအလွန်ကွာခြားတယ်ဆိုတာအလုံးသဘောပေါက်နားလည်ပြီးဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့တကယ်စစ်မှန်တဲ့အရိယုပောဒထလို့ခေါ်တဲ့သူတော်စင်သူတော်မြတ်တို့စောင့်သုံးတဲ့ဥပုသ်ကိုကိုယ်စီကိုယ်ငှချင်းကြံကြိုးကုပ်အားထုတ်စောင့်သုံးနိုင်ကြပါစေကုန်သတည်း